Huawei Take Cashback Promotion Season ပြန်လာပါပြီ Huawei Phone နဲ့ Tablet တွေဝယ်ယူပြီး 4000 ကျပ်အထိငွေသားလက်ဆောင်ရရှိနိုင်တဲ့အပြင် တခြားစုလက်ဆောင်နဲ့ပြန်စမ်းမဲ့ Season တွေလည်းရှိပါတယ်အသေးစိတ်အချက်အလက်တွေအတွက် Huawei Mobile Facebook Page မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ရဲရဲသာဝယ်လိုက်ပါ ၆ကြိမ်မြောက်ကြက်တထောင်နှံအောင်မာလီတိန်းစုဖွင့်ပွဲတွင်လက်ကျန်အထိမရှိအောင်ရောင်းချနိုင်ခဲ့တယ်လို့အောင်မာလီတိန်းစုဌာနကွဲမှညွှန်ကြားရေးမှူးဦးကျော်တန့်လွင်ကမျိုးစိမကိုပြောပါတယ်ကြက်တထောင်နှံအထိတွေရဲ့၂ကြိမ်မြောက်အထိဖွင့်ပွဲမှစတင်ပြီး၅ကြိမ်မြောက်အထိရောင်းမကုန်ထီလက်မှတ်တွေရှိခဲ့ပြီးအခု၆ကြိမ်မြောက်ထီဖွင့်ပွဲမှာရောင်းမကုန်ထီလက်မှတ်တွေမကျန်ရှိတော့တာလည်းဖြစ
ကျက်ရှိဖို့မရှိခဲ့ပါဘူး။ဒါဒီလိုမြောင်းဝတီကြံနေဆိုတဲ့အပိုင်းဒီဒီမြောင်းဝတီဖြစ်ပေါ်ရတဲ့အကြောင်းရင်းတွေကတော့ဒီလိုအချိန်မှာပေါ့နော်။ဒီလက်မှတ်တံပိုးပြောင်းလဲတိုင်းပြောင်းလဲတိုင်းမှာဒါအောင်မလေးသိန်းစုဌာနကလည်းပေါ့အောင်မလေးသိန်းထီလုံးသိန်းစုလုံးတိုင်းရဲ့အပိုင်းမှာတော့ဒီဒီလက်မှတ်တံပိုးပြောင်းလဲတိုင်းမှာဖြစ်တတ်တဲ့အလေးအထားဖြစ်ပါတယ်။ဒီလိုအချိန်မှာပေါ့နော်။ထီကန်ဆန်းတဲ့လူတွေနဲ့ကလည်းစေနုံတွန်းမြန်သွားတဲ့အတွက်ကြောင့်ဝယ်ယူမှုမှာပေါ့နော်တွတ်ဆုပ်လာတဲ့အနေအထားမျိုးလေးတွေရှိတယ်ဒီလိုအခက်အခဲလေးတွေကြောင့်ဒါလည်းဖြစ်လေဖြစ်တာရှိတဲ့အနေအထားပါအခုထီပွင့်ပွဲမှာအခရာ36လုံးပါဝင်နေထီစာအုပ်29တန်းကျော်ကိုရောင်းချခဲ့ရပြီးအောင်မာလီသိန်းစုဌာနကွယ်အနေနဲ့ဝယ်ယူမှုအနေအထားကိုချိန်ညှိပြီးထီစာအုပ်တွေကိုထုတ်ခဲ့တာကြောင့်ထီလက်ကျန်မရှိခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ဒီစာအုပ်များသည်ဟိုအနည်းဆုံး3လကျော်မှာမယ်တလဆုံးယူရတာဖြစ်တဲ့အတွက်ကြောင့်ပြောရရင်တော့ရောင်းလူအားနဲ့ဝယ်လူအားတွေမကိုက်တာလေးရှိတတ်ပါတယ်ခုနကရောင်းလူအားနဲ့ဝယ်လူအားမကိုက်ဘူးဆိုတဲ့အပိုင်းမှာဟိုကြိုတင်ပြီးတော့ခံမှန်းရတယ်နော်အဲ့ဒီအချိန်မှာဖြစ်နိုင်တဲ့ဘောနော်ရောင်းချနိုင်မယ့်အခက်အခဲကိုကြိုတင်ပြီးတော့ခံမှန်းရတယ်ရိုးဘက်ကလည်းကြိုတင်ခံမှန်းရတယ်လို့ဝယ်ယူသူဘက်ကလည်းကြိုတင်ခံမှန်းပြီးတော့ဝယ်ယူရတယ်အားသောအားဖြင့်ပေါ့နော်များသောအားဖြင့်တော့ဒီဟာတွေဒီပေါ့နော်ဟိုအပြောင်းလဲစတဲ့ချိန်မှာပဲဖြစ်တတ်ပြီးကျန်တဲ့အချိန်တွေမှာတော့ဟိုနော်ရောင်းလာတဲ့ဘက်လိုဟာတော့ပြတာတဲ့အနေထားရှိပါတယ်ဒီအချိန်ကပေါ့6ချိန်မြောက်ကစပြီးတော့နောက်ပိုင်းတွေမှာတော့ဒါမရောင်းအားဒီဒီဖြစ်ပေါ်ဘူးဟိုရှောင်ရှားနိုင်တယ်လို့ဒါယုံကြည်ပါတယ်6ချိန်မြောက်ထီးပွင့်ပွဲတွင်ထီးလက်မှတ်ရောင်းရငွေကျပ်တန်းပေါင်း3000နီးပါးရှိခဲ့ပြီးအဲ့ဒီတဲက60ရာခိုင်နှုန်းကိုစုမဲတွေဖြစ်ချိမြင့်ခဲ့တာပါဒါအပြင်သက်မက်ရအတွင်းလာရောက်ထုတ်ယူခြင်းမရှိတဲ့ဘန်နာသိန်းရငွေမှစက်တန်း250ကိုဝေဝေးဆဆစုမဲတွေဖြစ်ချိမြင့်ခဲ့တယ်လို့လည်းသိရပါဗျ